ပါတယ်ဆိုတော့မြန်မာရန်သားတို့ကလည်းမှာအကြီးမားဆုံးတဲ့ခမ်းနားဆုံးကျွမ်းမပြုလို့သွားမယ်နိုင်ငံကျော်ဆွဲထက်စေရှင်ရာတိုင်းကြီးရဲ့တိမ်မောင်းရှိထောင်ကျော်အထူးပရိုမိုးရှင်းကန်ထူးရှင်ယူဆက်ပေးမှာနန်းစာကူရံရဲ့ပါဝင်တော်မှာဖြစ်ပါတယ်။ နန်းစာကူရံပါဝင်ရတဲ့ဒီပွဲကိုနှစ်ဆယ်ရက်တလနှစ်ထောင်နှစ်ဆယ်လေးခုမြန်မာမန္တလေးမြို့မှာရှိတဲ့MCC ကမ်းမာကြီးကျယ်ခမ်းနားစွာကျင်းပပါမှာဖြစ်ပြီးတော့ပွင့်လင်းမြန်သာမှုရှိတဲ့MRTA ဘူးရုပ်တံတိုင်းရဲ့ဇွဲထက်ရဲ့ official page တွေဖြစ်တဲ့ဇွဲထက်ကိုယ်ဝန်ကျော်လူရီ channel 1 2 3 4မှာဓာတ်ရိုက်ထုတ်လင်းကြတာပါမှာဖြစ်တဲ့အတွက်ဆက်ဆက်ဆောင်ရွက်ကြည့်ရှုပါဦးအားလုံးပါပ